ခုံပေါ်မှာမီးတွေမိတ်သွားပြီးငါရဲ့အခန်းကဏ္ဍကပြီးဆုံးခဲ့အကွဲနေတဲ့လက်ဘဝချမ်းတွေကမင်းတို့ကိုမြင်ရာကိုပို့ပေးခဲ့တယ်နေပူမရှောင်မိုးရွာမရှောင်ငါရဲ့ကြောပြင်ငါမင်းတို့တွေ့တာတဲ့တစင်းသွေးနဲ့ချွေးနဲ့ရင်ပီတီဆောက်ခဲ့အခုတော့အိုမင်းပီအားအင်ကုန်နဲ့တစ်ပင်အိုဘယ်သူမှမကလုံးချင်တော့တဲ့အရေးတစ်ခုပါပဲငါရဲ့အိမ်ကိုမင်းတို့သိမ်းယူလိုက်တယ်ငါရဲ့ကရင်လေးမှာတခြားသူတွေအိတ်ဆက်ဒီအိတ်သားရဲ့အေးဆက်တဲ့နံရံတွေချာပတိချန်ချင်းတွေနဲ့ငါကိုစွန့်ပစ်ခဲ့ငွေခဲ့တဲ့သားသမီးတွေဘယ်မှာလဲသိတဲ့မှုတွေကလေထဲမှာပျောက်ကွယ်ငါရဲ့ဘဝတစ်ခုလုံးပေးဆက်ခဲ့တာချီနီလားအိုးတက်ကနေမင်းကြီးကျွန်တော်ရဲ့ဝေဒနာကိုမြင်နိုင်ရဲ့လားဒါဟာမိဘပေါ်ထားရမယ့်စိတ်တလားဆိုလိုခဲ့သမျှတွေဟာထုံညာပဲလားနေတဲ့ငါရဲ့ရင်ဘတ်ထဲကတန်ကိုဘယ်သူမှမကြားခြင်းအောင်ဆောင်နေကြရုပ်ရည်တကားလေးပွင့်ဟသွားတဲ့တန်နှွေးထွေးတဲ့လက်ကလေးတစ်စုံကငါလက်ကိုစုပ်ကိုင်းနေဒါလာခေါ်ရာပါဆိုတဲ့စကားတစ်ခုငါရဲ့ကဘာငယ်လေးပြန်လဲလင်းပွင့်လာခဲ့သီးတဲ့သားငယ်လေးငါစီရောက်လာပြီငါရဲ့အိုမင်းရဲ့လက်ကိုမင်းကတွေ့ခေါ်ငါရဲ့ပိစမှုတွေကိုမင်းကတံဖို့ထားအေးစက်တဲ့ဒီရိတ်သားကနေငါတို့ထွက်ခွာစို့မြတ်တရားတွေရှိနေစေငါရဲ့အိမ်လေးစီကျေးဇူးတင်ပါတယ်ငါသားလေးရဲ့ချီးချမ်းခြင်းပဲငါသားလေးရဲ့ဒီကဘာရဲ့ကင်းစင်ပြီးပိစံတရားချမ်းပါသေးတဲ့တရားကအရာရာကိုအနိုင်ယူတယ်